အီရန်စစ်ဘက်သုံးဘိုရင်707အမျိုးအစားကုန်တင်လျင်တစ်စင်းဟာဇန်နဝါရီလ14ရက်နေ့ကရာသီဥတုဆူရွာမှုကြောင့်မြို့တော်တီဟီရန်အနောက်ပိုင်းမှာပြတ်ကျသွားခဲ့ပြီးလေယာဉ်ပေါ်မှာလိုက်ပါသွားခဲ့သူ16ဦးထဲက15ဦးသေဆုံးခဲ့တယ်လို့အီရန်စစ်တပ်ကပြောပါရယ်။အဲ့လေယာဉ်ပြတ်ကျမှုဖြစ်စဉ်မှာလေကြောင်းအင်ဂျင်နီယာတဦးကတော့အသက်ဘေးကနေလွတ်မြောက်ခဲ့ပြီးဆေးရုံမှာကုသမှုခံယူလျက်ရှိရလို့အီရန်စစ်တပ်ရဲ့ကြေညာချက်ထုတ်ပြန်မှုကို Fast သတင်းဌာနကကိုးကားဖော်ပြခဲ့ပါရယ်။လေယာဉ်ရဲ့ Black Box ဖြစ်တဲ့လေယာဉ်မှုအခန်းအတန်ဖန်ဆက်CBR ကိုတော့ပြတ်ကျမှုဖြစ်ပွားခဲ့တဲ့နေရာမှာပြန်လည်တွေ့ရှိခဲ့တယ်လို့လည်း၎င်းသတင်းဌာနကဖော်ပြခဲ့ပါရယ်။အဲ့လေယာဉ်ဟာအီရန်တော်လှန်ရေးအစောင့်တပ်ရဲ့လေယာဉ်တစ်စင်းဖြစ်ပြီး Fat လေစိတ်အနီးမှာပြတ်ကျခဲ့တာဖြစ်တယ်လို့သိရပါရယ်။ကာဂျစ်စတန်နိုင်ငံဘီကက်ရှ်မြို့ကနေအသားတွေကိုတင်ဆောင်လာတဲ့ Boring 707အမျိုးအစားကုန်တင်လေယာဉ်ဟာ Fat မြို့လေစိတ်မှာအရေးပေါ်ဆင်းသက်ခဲ့ရပြီးလေကြောင်းအင်ဂျင်နီယာတဦးကိုဆေးရုံကိုပို့ဆောင်ပေးခဲ့ရတယ်လို့အီရန်စစ်တပ်ကကြေညာချက်ထုတ်ပြန်ခဲ့ပါရယ်။အဲ့လေယာဉ်ဟာအရေးပေါ်ဆင်းသက်မှုအတွင်းပြေးလည်အဆုံးမှရှိတဲ့နေရံနဲ့ဝင်တိုက်မိပြီးနောက်မှာမီးလောင်မှုဖြစ်ပွားခဲ့တယ်လို့လည်းအဲ့ဒီကြေညာချက်မှာဖော်ပြထားပါတယ်။အီရန်စစ်တပ်ပြောရေးဆိုခွင့်ရှိသူရှာဟင်တက်ဟီခါနီကတော့အဲ့လေယာဉ်ဟာအီရန်နိုင်ငံပိုင်ဖြစ်ကြောင်းနဲ့လေယာဉ်ပေါ်မှာလိုက်ပါသွားသူအားလုံးဟာလည်းအီရန်နိုင်ငံသားတွေဖြစ်ကြောင်းအတည်ပြုခဲ့တယ်လို့သိရပါတယ်။Fat လေစိတ်နဲ့အဲ့လေရင်ဆင်းသက်ဖို့စီစဉ်ထားတဲ့ Payan အပြည်ပြည်ဆိုင်ရာလေစိတ်အကြမ်းမှရှိတဲ့ဒေတာကိုလည်းကယ်ဆယ်ရေးအဖွဲ့တွေဆင်လွှတ်ထားပြီးဖြစ်ကြောင်းနိုင်ငံပိုင်ရုပ်သံကဖော်ပြခဲ့တယ်လို့သိရပါတယ်။